Okay, eigenvalue, eigenvector sabi ama di topic maပြောမှာ that a minus lambda I က0 ပြီးတော့ 3 ဆိုရကောင် lambda 1နဲ့ lambda 2 lambda n တီပေါင်းတာဘာဖြစ်တယ်လဲတို့ဒီ square metric ကိုအာရုံစိုက်ပြီပေါ့နော် square metric ကိုအဲ့တော့ eigenvector ဆိုတာဘာလဲတဲ့အဲ့တော့တို့ခဏခဏတွက်နေတဲ့ ah မှာသူက calculus က f of h လို့ပဲတဲ့ input က h ရှိမယ် output က ah output က AH အဲ့တော့ AH ရဲ့ direction ကအမျိုးမျိုးရှိနိုင်ပေမဲ့ H input နဲ့ direction တူနေတယ်ဆိုရင်အဲ့ output ဒီ input နဲ့တူနေတယ်တနည်းအားဖြင့် parallel ဖြစ်နေတယ်ဆိုလို့ရှိရင်အဲ့ vector ကို input ကို eigen vector လို့ခေါ်တယ်အဲ့တော့ AH က H နဲ့ parallel ဖြစ်နေတာပေါ့အဲ့တော့ဒီ case ကနည်းနည်းတော့ကွဲထွက်သွားတယ်ငါတို့အရင်တော့စိတ်ဝင်စားတာ output vector ဟာ matrix A ရဲ့ column နဲ့ဘာဖြစ်တယ်ညာဖြစ်တယ်ပဲငါတို့ကလောက်တာအခုကငါတို့ input ကို I ကိုစိုက်လာနော်ငါတို့ရထွက်လာတဲ့ vector ကြီးက input နဲ့ direction တူဒါတကောင် eigen vector ပဲဟုတ်တယ်မလားရှေ့မှာ scalar multiplication တစ်ခုခုရှိရင်အဲ့ဒါ eigen value ပဲပေါ့နော်အဲ့တော့ eigen value lambda ပေါ့နော် ah က lambda a ဆိုရဲ formula လေးထွက်တယ် lambda ဒီ minus လည်းဖြစ်နိုင်တယ် 0 လည်းဖြစ်နိုင်တယ်တကယ်တော့ a0 case ရာတို့ရှေ့မှာအများကြီးတွက်ခဲ့ပြီ a0 case ဆိုတာပါလေတကယ်တော့ h က null space ထဲရပါမယ်နော်တကယ်တော့ a က singular matrix ဖြစ်ရင် lambda ကလည်း0ဖြစ်မယ် eigen value ပေါ့နော် eigen value 0ပေါ့ဟုတ်ပြီအခု case မှာတော့ lambda က0မဟုတ်တဲ့ကောင်တွေကိုလေ့လာမယ်နည်းနည်းလေးစဉ်းစားကြည့်ရင် singular matrix ဆိုတော့ dependent ဖြစ်တဲ့ကောင်ပေါ့ dependent ဖြစ်တဲ့ကောင်ဆိုတော့ a0 ဖြစ်တာကa0 ဖြစ်နေတဲ့ကောင်တွေနော် a0 ဖြစ်နေတဲ့ကောင်တွေပေါ့နော် singular matrix ဆိုတော့အခုတော့တို့non singular ကိစ္စကိုသွားမယ် lambda 0မဟုတ်တဲ့ကောင်တွေကိုလေ့လာမှာပေါ့အဲ့တော့ eigen vector h နဲ့ eigen value ကိုဘယ်လိုရှာမလဲတို့ရှာမှုအရင်တော့ a b နဲ့ရှာတယ်ဘာနဲ့ရှာလဲ elimination လုပ်ပြီးရှာတယ် equation ရှိတာအခုတော့ equation မရှိတော့ elimination လုပ်လို့မရအောင် vector h လဲကိုယ့်ကိုရှာရမယ် eigen value လဲကိုယ့်ကိုရှာရမယ်အဲ့ဒီ unknown နှစ်ခုပေါ့နော်အဲ့တော့အခု projection matrix တစ်ခုကိုစဉ်းစားကြည့်အောင် projection matrix တစ်ခုက vector b ကိုတို့ projection ဖြစ်တယ်ဆိုလို့ရှိရင် output vector p ရလာတယ်သူ့ရဲ့အရေးကတို့ဒါရှေ့သင်ခန်းစာမှာလေ vector b ပေါ်မှာ projection ကြတယ် b က projection matrix เนาะ vector b ပေါ့ဒါဆိုရင်ဒီကောင်နှစ်ခုက vector p နဲ့ b နဲ့ direction မတူဟိုကောင် plane ပေါ်မှာဟိုကောင် plane ပြင်မှာတခြားစီပဲเนาะအဲ့ဒါ projection ဖြစ်တဲ့ပုံအဲ့တော့ဒီမှာတို့ပြောချင်တာ any h in plane h အဲ့တော့ vector h ပေါ်ကို projection ကြလို့ထွက်လာတဲ့ကောင်ကလည်း vector h ပဲဆိုလို့ရှိရင် eigen value က1ဖြစ်မှာဒါဆိုရင်ဒီ h က eigen vector ဖြစ်မှာဒီမှာ eigen value က1ပေါ့ဟုတ်ပြီ vector h ပေါ်ကို projection ကြတဲ့အခါကျရင်ပြီးတော့ဘာရလာလဲ0ရလာတယ်ဆိုရင်ဒါကြီးကသိကြတယ်ဒီ h က null space မှာရှိတဲ့ကောင်เนาะအဲ့တော့ eigen value ကလည်းဘယ်လောက်0ပေါ့เนาะအဲ့တော့ eigen value 0ဖြစ်တဲ့ case တော့တို့မလေ့လာဘူးတခြားဟာတွေတို့လေ့လာပါပေါ့เนาะအဲ့ဒါ projection ကြတဲ့ matrix ရဲ့ eigen ကိုစဉ်းစားကြည့်အောင်နောက် permutation ကိုစဉ်းစားကြည့်မယ် permutation ကဘာလဲ row ချိန်ပြီးတဲ့ matrix နော် row ချိန်ပြီးတဲ့ matrix 0110ပေါ့သူ့မှာ eigen value ရှာလို့ရမလားရတာပေါ့နော်အဲ့တော့သူ့ကိုတွက်ကြည့်လိုက်လေတို့ h ကတို့11 column vector ဖြစ်မယ်ဆိုရင်အောက်ဖို့အဖြေရဘယ်လောက်ရမလဲ11ပဲရမှာဒါဆိုရင် eigen value က1 eigen vector ကလည်း11ပဲပေါ့ဟုတ်ပြီ -11 နဲ့ညှောက်မယ်ဆိုရင်ဒီကောင်က eigen vector ဖြစ်မလားဖြစ်တယ်အဲ့ဒီကောင်ပဲပြန်ရမှာပဲအဲ့ဒါဆိုတော့ဒါဆိုရင် eigen value က -1 ပေါ့အဲ့တော့ eigen value နဲ့ eigen vector တတွဲ eigen value နဲ့ eigen vector တတွဲနှစ်တွဲရတာပေါ့ eigen value နှစ်ခုရတယ် okay ဒါ permutation matrix ရဲ့ style တစ်ခုပေါ့ဆိုထပ်လေ့လာအောင်အဲ့တော့ n row n column matrix ဒီမှာဆိုရင် n အရေးအတွက် eigen value ရှိတယ် okay ဟုတ်ပြီသူတို့ရှာဖို့မလွယ်ဘူးတဲ့ဒါပေမဲ့ထူးခြားတဲ့အချက်ကတော့ diagonal ပေါင်းခြင်းဟာ eigen တွေပေါင်းခြင်းနဲ့တူ0နဲ့0ပေါင်း0ရမှာနော် eigen value နှစ်ခုပေါင်းကြည့်လိုက်1နဲ့ -1 ပေါင်း0ပဲဟုတ်ပြီဒါဆိုရင် eigen တန်ဖိုးတွေအများကြီးရှိတာရှားရတာမလွယ်ဘူးမဲ့ပြောနိုင်တာအဲ့ eigen တန်ဖိုးအကုန်လုံးပေါင်းကြည့်မူလ matrix ရဲ့ diagonal တန်ဖိုးတွေပေါင်းတာနဲ့တူတူပဲဒီတစ်ချက်တို့ hence ပေါ့ဒီဒါကို sum of eigen value က diagonal sum နဲ့တူတယ်ဒါကို trace လို့ခေါ်တာပေါ့နော် trace လိုက်လို့ရတယ် okay ဒါဆိုရင်ဒီတစ်ချက်သူပြောချင်တဲ့
ရှိက trace ဆိုတာဒါပါပဲအဲ့တော့ဟုတ်ပါပြီ eigen value နဲ့ eigen vector တွေကိုဘယ်လိုရှာမလဲတနည်းအားဖြင့်ဆို AX lambda H ကိုဘယ်လိုရှင်းမလဲပေါ့နော် AX lambda H ဆိုတာတကယ်တော့ AX lambda identity H ပါပဲနော် identity ဘာလို့ယူလဲဆိုတော့ scalar ကို metric ပုံစံပြောင်းခြင်းလို့ identity ယူထားတာ diagonal မှာ scalar လေးရှိနေပါနော်အဲ့တော့ဟုတ်ပြီအဲ့တော့ equation ကိုပြန်ရေးမယ်ဆိုလို့ရှိရင် a minus lambda I time h က0ပါတဲ့နော်0ဆိုဘာဖြစ်လို့လဲဆိုတော့ဒီဘက်က lambda h နဲ့ lambda identity h ကဒီဘက်ကိုရှောက်လာလို့ရှိရင်ဒီဘက်မှာ0ကျန်သွားတာပေါ့နော်နှစ်ဖက်လုံးကိုခြေလိုက်တဲ့သဘောပါပဲ okay အဲ့တော့ဟုတ်ပြီအဲ့ဒီကောင်က a minus lambda I ကတဲ့သူကမူလ matrix a ကို shift လုပ်ထားတဲ့ matrix ဖြစ်သွားတယ်ဟုတ်တယ် minus လောက်တာဆိုတော့တနည်းအားတနည်းအောင်ရွှေ့လိုက်တာပေါ့ plus လောက်တာဆိုတနည်းအားတနည်းအောင်ရွှေ့လိုက်တာပဲလေအဲ့ခါကျတော့ဒါပေမဲ့အဲ့ဒီကောင်ထူးဆန်းတဲ့ဂုဏ်သတ္တိရှိတယ်အဲ့ကောင်ဘာလဲဆို singular matrix အဲ့ကောင်က invertible မဟုတ် matrix A တော့နော်ဒီကောင် singular matrix ဖြစ်ပြီး singular matrix တွေမှာဘာရှိလဲဆိုဂုဏ်သတ္တိတစ်ခုရှိတယ် determinant 0နော်အဲ့ဒါကြောင့်သူ eigen တွေတွက်တဲ့အချိန်မှာ that A minus lambda I ဒီ0ဆိုတာ key equation characteristic equation ပဲနော်အဲ့တော့ဒီဟာလေးတော့သိချင်တော့ကိုယ့်အကူouting နဲ့ပဲဖြစ်ဖြစ် graph နဲ့ဖြစ်ဖြစ်နည်းနည်းစမ်းကြည့်တင်တာပေါ့နော် A ကိုနည်းနည်း shift လုပ်လိုက်ရင်ဒီကောင်ရဲ့ non singular ဒီကောင်ရဲ့ singular ကြီးဖြစ်သွားနော်အဲ့ကိစ္စတစ်ခုပေါ့ဒါပေမဲ့ zero တွေးကြည့်လိုက်ရင်တော့ shift လုပ်တယ်လို့ဘာလို့ဆိုတော့တို့သိပြီးသားပဲဟောတယ်မှာတစ်ဆင့်တင်လိုက်တစ်ဆင့်နှုတ်လိုက်တာပေါ့နော်အဲ့သူက singular matrix ရဲ့ဂုဏ်သတ္တိကိုသုံးတာအဲ့တော့တို့ eigen ရှာတဲ့ equation that of A minus lambda I တနည်းအားဖြင့် that of singular matrix 0ရာတို့ဒီကနေစပြီးတော့ eigen ကိုရှာမှရမှာပေါ့နော် eigen A အတွက်လည်းတို့ကသိနေပြီဟုတ်တယ်မလား eigen A အတွက်ဒီ n by n မှာဆိုရင်n A အတွက်ရှိတယ်နောက်တစ်ခုတော့ summation of eigen vector တွေကလည်း diagonal ပေါင်းခြင်းနဲ့အတူတူတို့နှစ်ခုသိနေပြီပြီးတော့ဒီတစ်ချက်ကတော့ပိုကောင်းသွားတယ်that A minus lambda I ဒီ0ဖြစ်တယ်အဲ့ဒါနဲ့တို့ကဘာလုပ်ရမလဲဆိုတော့ lambda တန်ဖိုးရှာမှာပေါ့နော် lambda တန်ဖိုးရှာပြီးပြီဆိုမှခုနကတို့ A minus lambda I time h equal to 0ဆိုတဲ့နေရာမှာအားလုံးလုပ်ချင်တဲ့ elimination လုပ်ပြီးတော့ရှာရမှာပဲတကယ်တော့တနည်းအားဖြင့်ပြန်ပြောရင် null space ရှာတာနဲ့တူတယ်နော် null space ရှာတယ်တူတယ်ဟုတ်ပြီအဲ့ဒါဆိုရင်တို့လက်တွေ့စမ်းကြည့်အောင် projection matrix ပဲဒီကောင်လဲ3113နော်တနည်းအားဖြင့်ပြောရင် symmetric ပါပဲနော် symmetric လည်းဖြစ်တယ်နော်အဲ့ရှေ့မှာသုံးတဲ့0110က symmetric ဖြစ်တယ် lambda ဘယ်လောက်ရတယ်တို့1နဲ့ -1 ရတယ်အခု case ကလည်း symmetric ပဲရှေ့ slide တုန်းက eigen vector ကနှစ်ခုရတယ်နော် eigen vector သူကအချင်းချင်းလဲ perpendicular ဖြစ်တယ်ဒီကောင်နှစ်ခုနော်ဟုတ်ပြီအခုဒါတို့ဒီ case ကိုတွက်အောင်ဒီ case ကိုတွက်အောင်ဆိုတော့ that A minus lambda I ဆိုတော့ lambda တွေနှုတ်ပေးရမှာပေါ့3 minus lambda 3 minus lambda အဲ့တော့ 3 minus lambda the whole square minus 1 က0အဲ့ဆို3 3นี่9ဟုတ်မလားပြီးတော့ lambda square minus 3 lambda minus 3 lambda ဆိုတော့ minus 6 lambda 9နဲ့ကနေ minus 1နှုတ်တော့8 okay အဲ့ဒါဆိုစာကို factorize ပြန်လုပ်မယ်4နဲ့4 8ဟုတ်လားနော် minus 6 okay 0ဟုတ်ပြီဒါဆိုရင် eigen တန်ဖိုးက4နဲ့2နဲ့နှစ်ခုရတာပေါ့ဟုတ်ပြီဒါဆို eigen value ရရင် eigen vector တွက်မယ် eigen vector တွက်မယ်ဆိုရင် a minus lambda I 80တို့အကောင်လုံးအစားသွင်းလိုက်လို့ရပြီဟုတ်ပြီ 4a အတွက်ဆိုရင် sorry lambda 1က4အတွက်ဆိုရင် a minus 4i အဲ့တော့ minus 1 minus 1ရနော်အဲ့တော့ဒီဟာကြီးကဘာကြီးတုံး singular နော်singular ဟုတ်ပြီအဲ့ဒါဆိုရင်တို့ကဟိုကောင်0ရစီမဲ့ကောင်လို့စိတ်နဲ့စဉ်းစားကြည့်လိုက်ရင်11ဆိုရင်0ရမှာရတာပေါ့နော်ရတာပေါ့အောက်ကကောင်တယ်လည်း0ရတာ okay ဒါဆိုရင် eigen value 4အတွက် eigen vector ဒီ11 eigen value 2အတွက် eigen vector ဒီminus 1 1နော် minus 1 1ဟုတ်ပြီဒါဆိုရင် eigen value နဲ့ eigen vector အတွဲနှစ်တွဲရအောင်အဲ့တော့ဒီကောင်က permutation matrix နော် permutation matrix နဲ့အလားတူတူတာပေါ့အစစ်ကြီးတော့မဟုတ်ဘူးသဘောပေါက်တော့ဟိုကောင်0110ဒီကောင်က permutation နဲ့နည်းနည်းနီးစပ်တဲ့ကောင်သူ့ရဲ့အပြုအမူရှိတဲ့ matrix ပေါ့နော်3113က symmetric ကတော့ဖြစ်ပြီးသားလေအဲ့တော့ဟုတ်ပြီရှေ့ကဥပမာပြန်ပြောမယ်ဆို permutation matrix အစစ်တုံးက lambda တန်ဖိုးက1နဲ့ -1 ရတယ်အဲ့တော့ diagonal ပေါင်းချင်းကြည့်လိုက်0နော်ဒီ permutation ရောင်ရောင် matrix လေးမှာတော့ lambda တန်ဖိုးက4နဲ့2ဆိုတော့6ဒီမှာပေါင်းကြည့်336 okay ကိုတို့တစ်ချက်မြင်သွားပြီနောက်တစ်ချက်ကဘာမြင်ရလဲဆိုတော့ eigen vector မပြောင်းလဲပဲ eigen value ပဲပြောင်းသွားတယ်
ဟုတ်တယ် eigen vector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  ပေါ့နော်အဲ့ symmetric လည်းဖြစ်နေတဲ့နော်ဒီ permutation ຫນွယ်တဲ့ကောင်ကြီးရဲ့ quantity ပေါ့နော် eigen vector ကနှစ်ခုတော့မဟုတ်ဘူးနှစ်ခုဆိုတာ two matrix ဖြစ်နေလို့ဟုတ်တယ်မလားအဲ့တော့ eigen vector တူတယ်ဟုတ်နော် symmetric မှာ eigen vector တူတယ် eigen value တော့တူချင်မှတူမယ်ဟုတ်တယ်မလားတန်ဖိုးမတူလေ matrix ကဟုတ်ပြီအဲ့တော့သူကဒီမှာပြလာသေးတယ် AH က lambda h ဆို BH ကလည်း lambda h ဆိုရင် AB time h က lambda plus alpha plus lambda plus alpha time h ပေါ့ဒါဖြစ်မလားမဖြစ်ဘူးเนาะမဖြစ်ဘူးဆိုတော့ဒီ h နဲ့ဒီ h နဲ့မတူဘူး vector နှစ်ခုမတူဘူးเนาะအဲ့ဒါကြောင့်ဒါမှားတယ်တခါလေးမှားမှာဆိုလို့ဘာလို့လဲဆိုတော့ vector h နဲ့ vector y နဲ့မတူဟုတ်ပြီ Q rotation matrix rotation matrix ကြတော့ rotation matrix တွေကသူသိခဲ့ပြီးသား robotic เนาะအဲ့တော့ဒါတွက်လွယ်ဟော90 degree rotation မှာထားလိုက်တော့เนาะ cos 90 sin 90ပေါ့0 -1 1 0ပေါ့အော်ဒီမှာဗာမြင်ရမယ်ဆိုတော့00ရဆို lambda ပေါင်းချင်းတွေက lambda ပဲနှစ်ခုရှိမယ်နှစ်ခုပဲရှိမယ်ပေါင်းချင်းကဘယ်လောက်ရမလဲ0ရမယ်နောက်တစ်ခုထပ်ပြောဦးမယ် determinant တန်ဖိုးက lambda မြောက်ချင်းတန်ဖိုးပဲတဲ့determinant 1ညနော် determinant 1ည lambda 1နဲ့ lambda 2မြောက်လဲ1ရမှာနော်အဲ့တစ်ချက်ပေါ့ဟုတ်ပြီအဲ့တော့ဒီ matrix ကအမှန်တိုင်းပြောရင်တော့ကွာအဲ့ matrix ကြီးမကြည့်နဲ့ဒီတိုင်းပဲခေါင်းတွေ့ကြည့်နေစဉ်းစားကြည့်လိုက် input vector နဲ့ output vector direction တူရမှာလीငါတော့ rotation matrix ဆိုမှတော့ဘယ်လိုတူတော့မှာမတူတော့ဘူးလေဟုတ်တယ်မလားအဲ့တော့မရှိဘူး eigen မရှိဘူးเนาะဒီမှာတော့ तू ကတော့ဒါကိုသေချာပြလာတယ် determinant of determinant of singular matrix q minus lambda I ဆိုတော့အဲ့တော့ဟုတ်ပြီ00ဆို0 minus lambda ဆို minus lambda minus lambda right အဲ့တော့ okay မြောက်ချမယ်ဆိုရင် lambda square plus 1 equal to 0ဟုတ်ပြီအဲ့တော့နှစ်ဖက်လုံးကို minus 1နှုတ်လိုက်ရင် lambda square ဒီ minus 1ပေါ့ဟုတ်ပြီ lambda square လို့ကျွန်တော်မဟုတ်တော့ lambda လို့ကျွန်တော် square root of minus 1ပေါ့ square root of minus 1ဆိုတော့ဒီကောင်ခွဲလို့မရအောင် imaginary ဟုတ်တယ်မလားအဲ့တော့ I နဲ့ minus I နဲ့ပြောလို့ရတော့မှာအဲ့တော့ eigen value no မရှိဘူးเนาะဒီကောင်ဒီ complex number လည်းဖြစ်နေပြီ matrix ဒီ real number ဖြစ်တော့လည်းပဲ eigen value မရှိဘူး eigen value က imaginary ဖြစ်နေတယ်ဟောတော့ eigen value မရှိဘူးဒီလိုပြောလို့ရတယ်တနည်းအားဖြင့်ပြောရင် rotation matrix တွေကဒီတိုင်းဖြစ်နိုင်တယ်ဟုတ်နော်ဒါပေမဲ့အဲ့ကောအဲ့ကမ်းပါလေလိုအပြိုင်မဲ့ဆို direction မတူလိုက်ရတယ်လို့ဆိုရင်ဒီလိုတစ်ခုပဲမှဖြစ်နေတာဘယ်လိုတစ်ခုလဲကျောင်းအခုဒီ rotation ဖြစ်သွားတာ90ပဲလဲတာလေ90မှာ180လဲရင်အေးကိစ္စစဉ်းစားဖို့ကောအဲ့ဒါရှိရတယ်ပြောရအောင်ရှိလိမ့်မယ်မဟုတ်အဲ့ကောင်ဆိုတော့ရားတယ်ဒါဒီလိုဖြစ်နေ minus sign ကြီးပြောင်းသွားတယ် plus 180 minus 180 pi radian ချိန်သွားရင်တော့ရှားတော့တယ်သူ direction တူတယ်လေ output နဲ့ input သူ minus sign ပဲရှိတယ်ဟုတ်တော့အဲ့ဆိုရင်ပြန်ပြောလို့ရတာ rotation matrix တွေမှာမရှိပေမဲ့ pi နဲ့ 2 pi မှာရှိတယ်ဟုတ်တယ်မလားပြီးတော့ 4 pi တို့6 pi တို့မှာလည်းရှိလိမ့်မယ်ဟိုသူဒီလိုပတ်နေတယ်ပတ်နေတဲ့ချိန်မှာရှိတယ်โอเคမှန်တယ်ဟုတ်တယ်အဲ့ကောင်က direction မှန်တယ်အဲ့ဒါမှန်ဒါ 2D rotation ကြည့်မှာနော် 3D တို့ 4D တို့ဆိုရင်လည်းဆက်စဉ်းစားဖို့လိုမလားမသိဘူး 3D ကျတော့လိုပြောစ 3D ကျတော့တစ်ခုလှည့်တာနဲ့တကောင်နဲ့ပုံစံကြံနေပြီကျန်တဲ့ကောင်တွေတော့လဲမှာပဲအဲ့တော့အညာကမကြံတော့ဘူးမရှိတော့အဲ့လိုအဲ့ကောင်တော့ graphic နဲ့ကြည့်မှာပဲရတော့မှာပေါ့နော်ဒါဟုတ်တယ် 3D ကျတော့မြင်လာပြီးရတာအဲ့တော့ all rotation matrix တော့မဟုတ်တော့ဘူးဆိုတော့ဟာလေးတော့ထွက်လာတာပေါ့နော်နှစ်ခုတော့ကြံပါဟုတ်ပြီအဲ့တော့ symmetric ဆိုရင်လည်းဒါမျိုးဖြစ်မှာမဟုတ်ဘူးတဲ့သူကပြောတာနော်ခုနကတော့ rotation matrix မို့လို့ဒါမျိုးဖြစ်တာတဲ့နော် rotation matrix မို့လို့ဖြစ်တာအဲ့တော့အမှသူမြင်တဲ့အမြင်ကတော့ symmetric နဲ့ symmetric လိုမျိုးနီးစပ်တဲ့ matrix တွေမှာ eigen value က real number ဖြစ်ပြီးတော့ symmetric နဲ့ဝေးလာလေ symmetric နဲ့ဆန့်ကျင်ဘက်ဖြစ်လာလေဒီကောင်ဒီ imaginary ထွက်တဲ့ကောင်ဖြစ်လာမယ်ဘာလို့ဆိုတော့ဒီမှာဒီကောင်ကြီးကလည်းတကယ်တော့ q transpose က minus q ဖြစ်နေတယ်ဟောတော့ q transpose က q မဟုတ်ဘူးဆိုတော့ minus ဖြစ်နေတကယ်တော့ဒီကောင်က permutation ပါပဲဒါပေမဲ့ဒီ minus ကြီးကလာဒုက္ခပေးနေဟုတ်တယ်မလားအဲ့တော့ rotation matrix ပေါ့နော်ဒီကောင်ကြီးကအခါကျတော့ဒီမှာဆိုရင် तू ပြောချင်တာဟိုဒီဘက်မှာ symmetric ရှိမယ် line တစ် line စဉ်းစားလိုက်ဒီဘက်မှာ symmetric ရှိမယ်ဟိုဘက်မှာဘာလို့ symmetric နဲ့ပိုဝေးတဲ့ကောင်ဟို rotation matrix လို့ပါလို့ရှိတယ်ဆိုတော့အဲ့တော့ symmetric နဲ့နီးလာလေ real number ဖြစ်တဲ့ eigen value ကြီးရနိုင်ပြီးတော့ဟို matrix ကြီးကဟိုကောင်နဲ့ပိုတူဝါလေ
imagery ရဖို့ဖြစ်လာတာပေါ့နော်ခုနဒီမှာ3113ဆိုလဲဒီကောင်လည်း symmetric ပါပဲဒီကောင်လည်း permutation နဲ့ nearly permutation လို့ပြောလို့ရတယ်လေသူကအဲ့ဒီဟာကိုပြောချင်တာပေါ့နော်အဲ့တော့ဒီကောင်ဆိုရင် Q transpose က -Q ဖြစ်နေတယ်ဆိုတော့ဒီကောင်ဒီ symmetric ရဲ့ဆန့်ကျင်ဘက်ကြီးဖြစ်နေဟုတ်တော့မလားအဲ့တော့အဝေးဆုံးဖြစ်ဒါကြောင့် pure imaginary eigen value တွေရမယ်လို့သူကပြောဟုတ်ပြီနောက်တော့ upper triangular matrix U နော်ဒါမှ0ရှိရလေ3 3ဟုတ်တော့ what are the eigen value of the matrix matrix ကတော့ triangular upper triangular အဲ့တော့ eigen value ကတွက်ကြည့်လိုက်ရင်ဟောဒီမှာ3 minus lambda တခွင်3 minus lambda တခွင်0တော့မပြောတော့အဲ့နှစ်ခုပဲရှိအဲ့တော့ lambda က3ပေါ့နော်အဲ့တော့ lambda 3ဆိုတော့ eigen value က3ပဲ3ပဲမဲ့3ကနှစ်ခုရှိတာနော်ဒီတစ်ခုဟောတော့အဲ့တော့ repeated 3လို့ခေါ်တယ်သူက repeated 3ဟုတ်ပြီဆိုတော့အဲ့လိုဘာလို့တူနေရတာလဲဆိုတော့ eigen vector တွေမှာလည်းပြဿနာရှိနေလို့တဲ့တနည်းအားဖြင့်ပြောရင်ခုနဒီ equation ကို solve လုပ်မှာ eigen value ရှာမယ်ဆိုရင်3 minus 3ဆို0 0 matrix ကြီးကဒါကြီးရအဲ့တော့အဲ့ကောင် h နဲ့မြှောက်ရင်0ရမယ်ကောင်ပြန်စဉ်းစားကြည့်အောင်အဲ့ကောင် h နဲ့မြှောက်0ရမယ်ဆိုတော့ h က10ဆိုရင်0ရမှာအောက်က row 00 row အတွက်လည်း00 row အတွက်လည်း0ပဲရမှာပဲ okay ခုတ်သွားပြီဒီမှာ eigen vector တစ်ခုရသွားပြီဒါပေမဲ့နောက် vector တစ်ခုကတော့01နဲ့တော့မြောက်လို့မရဘူး01နဲ့မြောက်လို့01နဲ့မြောက်1ထားတာအဲ့တော့ -1 ပဲရှိ-1 -1 0လား-1 0ဆိုရင်လည်း-1 0ရတယ်ဒါပေမဲ့-1 0ဆိုတာလည်းဟောဒီကောင်ရင်ကို-1နဲ့မြောက်တာနဲ့တူနေတယ်လေတူပဲဟုတ်တယ်မလားအဲ့ခါကျတော့ပြောချင်တော့ခုနကလိုမျိုး eigen value နှစ်ခုအတွက် eigen vector နှစ်ခုရှိမနေတော့တစ်ခုက dependent ဖြစ်နေသူ့ scalar နဲ့မြောက်နေမှန်တယ်အဲ့လိုဖြစ်နေတာအဲ့တော့ဒီလို case တစ်ခုရှိနိုင်သေးတယ်တဲ့ okay အဲ့ဒါဘာဖြစ်လို့ဖြစ်တာလဲဆိုနောက်လက်ချာမှာပြောနောက်လက်ချာသွားရအောင်